TNAA ကထောက်ပံ့ပေးလိုက်တဲ့ခဲယမ်းများကို NUG ၏ခရိုင်တပ်ရင်းတစ်ခုကသိမ်းယူမှုဖြစ်ပွားခဲ့တဲ့တဲ့တင်နဲ့တင်ဆက်ပေးခြင်းပါတယ်။32ခုစစ်စင်ရေးစတဲ့အခါမှာမြေပြင်မှာရှိတဲ့ဒေသတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးပြည်တော်ဝင်စစ်စင်ရေးအနေနဲ့စကိုင်းတိုင်းကစစ်ကောင်စီစခန်းတစ်ခုနိုဝင်ဘာလ10ရက်နေ့မှာဆက်တိုက်ခဲ့ပါတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်ကခင့်မျက်လုံးကိုပြောပါတယ်။တိုက်ပွဲတွေအပြင်းထန်ဖြစ်ပြီးလေကြောင်းကပါတိုက်ခိုက်ခံခဲ့ရတယ်လို့သိရပါတယ်။တိုက်ပွဲပြင်းထန်နေချိန်ကြီလိုအပ်ချက်ကြောင့်သူတို့ကိုကူညီထောက်ပံ့နေတဲ့ TNAAC ကထောက်ပံ့တဲ့ 7.6 ကြီတောင်း 3,000 ကျော်လျှက်စားပလင်းပုံ TNDN 25 kg တံပရာတိလက်ပစ်ပုံ RPG2 မိကြီးဆန် RPG2 ရိုးရိုးကြီး60မမတိုကိုတည်ဆောင်လာရာဒေတာတော်လန်ရေးတပ်ဖွဲ့စီရောက်ခါနီးမှာစကိုင်းတိုင်းထက်ပိုင်းက NUG ခရိုင်တပ်ရင်းကNUG တိုင်းမှုအမေရလိုကယ်များကိုဖျက်ဆီးခွင့်မပြုဘူးလို့ဆိုပြီးပစ္စည်းများကိုတိမ်းဆည်းသွားပါတယ်။တယ်ဆောင်လာတဲ့သူကတော့ပြန်လွတ်ပေးလိုက်လို့သိရပါတယ်။ဒေတာကာကွယ်ရေးတပ်ဖွဲ့ဘက်က MOD ကိုချိတ်ဆက်ပြီးတိုက်ပွဲတွင်းကိုအမြန်ပို့ဆောင်နိုင်ရေးကြိုးစားခဲ့ပေမယ့် NUG ကာကွယ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးနိုင်ထူအောင်ကလိုင်းခတ်ခဲကြောင်းဆိုပြီးအခုသတင်းရင်းနေချိန်အထိပြန်လည်ဆက်သွယ်ခြင်းမရှိခဲ့ပါဒေတာကာကွယ်ရေးတပ်ဖွဲ့ဘက်ကတော့ခင့်မျက်လုံးသတင်းဌာနကတော့ကျွန်တော်တို့ကိုဖုံးဆက်သွယ်လို့ရသေးတာပြန်မပေးခြင်းလို့ဗောလီဘောပုတ်နေတာသာဖြစ်တယ်လို့ခင့်မျက်လုံးကပြောပါတယ်ခင့်မျက်လုံးမှာခရိုင်ဘက်ကဖောက်ကိုဆက်သွယ်မေးမြန်းကြည့်ရာခရိုင်အတွင်းတိုက်ပွဲမရှိဘူးလို့ပြောကြားခဲ့ပါတယ်ခရိုင်ဘက်ကဖောက်အနေနဲ့ဒီကိစ္စကိုမသိဘူးလို့ပြောကြားခဲ့ပြီးလိုကယ်များကိုဖျက်ဆီးခွင့်မပြုဆိုတာမဟုတ်ဘူးလို့ပြန်လည်ဖြေကြားခဲ့ပါတယ်လက်ရှိအချိန်ထိမိုးရွာထဲမှာစစ်ဆိုင်ထားရတဲ့ရဲဘော်များအတွက်အမှန်တကယ်ကြည်လိုအပ်နေသောကြောင့်အ мян ဆုံးပြန်လည်ရရှိလိုပါတယ်လို့ခင့်မျက်လုံးကပြောပါတယ်ခင့်မျက်လုံးကဆက်သွယ်လာတဲ့ဒေတာကာကွယ်ရေးတပ်ဖွဲ့ဟာအာနာသိန်းခါစားတွေကရရလက်နက်ဆွဲကင်ပြီးတော်လှန်ခဲ့ကြတဲ့အဖွဲ့ဖြစ်ပါတယ်2021ဇူလိုင်လမှာညီနောင်သုံးဖွဲ့စီမှလည်းစစ်ပညာသွားရောက်တင်ကြခဲ့ပြီးကိုဒေတာကိုပြန်လာပြီးတော်လန်ရေးအတွက်ဒီဇိုင်းမမတ်လှုပ်ဆောင်နေတဲ့အဖွဲ့လည်းဖြစ်ပါတယ်။အဲ့ဒီအဖွဲ့အနေနဲ့ NUG MOD လက်အောက်ကနေတိုက်ပွဲဝင်ဖို့စီရင်တင်ထားပေမဲ့အချိန်တော်တော်ကြာကြာအထိစီရင်မကြဘူးလို့ပြောပါတယ်။အဖွဲ့ခေါင်းဆောင်က TNAA ကထောက်ပံ့ပေးတဲ့လက်နက်များဖြစ်လို့လူငယ်များကိုလက်နက်တယ်ယူခွင့်မပေးနိုင်ရင်လည်း NUG MOD ကတရားဝင်စာထုတ်တမ်းလိုက်ပါလို့ပြောချင်ပါတယ်။အခုလိုတိုက်ပွဲဝင်နေတဲ့ရှေ့တန်းရဲဘော်တွေခဲယမ်းလိုအပ်ချက်အရအသက်အန္တရာယ်စိုးရိမ်နေရပါတယ်။ပြည်သူတွေကိုလည်း NUG MOD ရဲ့မတရားလုပ်ရက်ကိုဖော်ထုတ်ပေးကြပါလို့မြစ်တာရက်ခံပါတယ်လို့ခင့်မျက်လုံးကပြောပါတယ်။ခင့်မျက်လုံးအနေနဲ့နေရာများအဖွဲ့အစည်းများကိုခြံလက်တင်ပြထားပါတယ်။ဒေသကာကွယ်ရေးတပ်ဖွဲ့ခေါင်းဆောင်နဲ့လည်းတယ်လီဖုန်း၊ Telegram ကတဆင့်ဆက်သွယ်မေးမြန်းထားပြီးဖြစ်ပါတယ်။ NUG ကာကွယ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးနိုင်ထူအောင်ကိုလည်းစစ်ကနေကနေကတဆင်ဆက်သွယ်မေးမြန်းထားပေမဲ့အခုချိန်ထိပြန်လည်ဖြေကြားခြင်းမရှိသေးပါဘူး။